Arduino absolute beginner ကရဲ့ရှေ့ပိုင်းတွေမှာ digital write digital read တွေနဲ့ delay အသုံးပြုပုံ millisecond timer function အသုံးပြုပုံတွေ serial monitor မှာ print ထုတ်ကြည့်ပုံတွေကိုသိခဲ့ကြပြီးပြီဆိုတော့ဒီအပိုင်းရဲ့အစမှာ analogWrite analogRead တွေကိုဆက်လက်ပြီးတော့ပြောပြပေးသွားပါမယ်။ analogWrite ကတော့ PWM square wave တွေဖြစ်တဲ့ analog တန်ဖိုးတွေကိုထုတ်ဖို့အသုံးပြုတာဖြစ်ပါတယ်။ Arduino Uno ရဲ့ PWM password modulation ပင်တွေကတော့ရှေ့ပိုင်းမှာပြောခဲ့ပြီးသားဖြစ်တဲ့အတိုင်းပဲပင်နံပါတ်3569017ဆိုပြီးတော့6ပင်အသုံးပြုနိုင်ပါတယ်။ DPWM ပင်တွေကိုအသုံးပြုပြီးတော့ analog တန်ဖိုးတွေထုတ်ခြင်းအပြင်ဘာတွေလုပ်လို့ရလဲဆိုရင် LED မီးလုံးရဲ့ brightness ကို control လုပ်ခြင်းတွေ motor ရဲ့ speed အနည်းမြန်ကို control လုပ်ခြင်းတွေ servo motor ရဲ့ position ကို control လုပ်ခြင်းတွေစတဲ့နေရာတွေမှာ PWM ပင်တွေကိုသုံးရမှာဖြစ်ပါတယ်။ PWM ပင်တွေဟာ 8-bit digital to analog converter ပင်တွေဖြစ်တဲ့အတွက်ကြောင့်2 power 8 တန်ဖိုးဖြစ်တဲ့0ကနေ255 255အထိ output value တွေကိုထုတ်ပေးနိုင်တာဖြစ်ပါတယ်။ဆိုလိုတာကတော့ analogWrite ထဲမှာတန်ဖိုး0ထည့်သွင်းလိုက်တဲ့ဆိုရင် output voltage 0 volt ထုတ်ပေးမှာဖြစ်ပြီးတော့255တန်ဖိုးထည့်သွင်းလိုက်တဲ့ဆိုရင်တော့ output voltage က5 volt ထွက်ရှိမှာဖြစ်ပါတယ်။ပုံရိပ်အောက်မှာမြင်နေရတဲ့ analog input ပင်တွေကကြတော့ 10-bit analog to digital converter ပင်တွေဖြစ်တဲ့အတွက်ကြောင့်2 power 10တန်ဖိုးဖြစ်တဲ့3ကနေ1023အထိ input value တွေကိုဖတ်ပေးနိုင်မှာဖြစ်ပါတယ်။ဒါဆို analogWrite ကိုစမ်းသပ်ရေးသားကြည့်ဖို့အတွက်ကို LED တစ်လုံးကို Arduino ရဲ့ PWM ပင်တစ်ခုခုမှာတက်ဆင်လိုက်ပါ။ဒါဆိုရင်ကျွန်တော်တို့က breadboard အသုံးပြုပြီးတော့ LED လေးရဲ့အပေါင်းပင်ဖြစ်တဲ့ပင်အရှည်ကို Arduino ရဲ့ PWM ပင်ဖြစ်တဲ့ပင်နံပါတ်9မှာတက်ဆင်လိုက်မယ်။ပြီးတော့ LED ရဲ့အနှုတ်ပင်ဖြစ်တဲ့ပင်အတိုလေးကိုကြတော့ Arduino ရဲ့ ground ပင်မှာတက်ဆင်ထားလိုက်မယ်။ပြီးတော့ Arduino နဲ့ကွန်ပျူတာနဲ့ကို USB ကြိုးအသုံးပြုပြီးတော့ချိတ်ဆက်ထားမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့က voice setup ထဲမှာဘာရေးရမလဲဆိုရင်ကျွန်တော်တို့အသုံးပြုမယ် LED လေးရဲ့ပင်ကိုပင်နံပါတ်9ကို output mode အဖြစ်ကြီးညာထားမှာဖြစ်ပါတယ်။ပြီးတော့ while loop ထဲမှာတော့ကျွန်တော်တို့အခုစမ်းသပ်မှာကanalogWrite function ဖြစ်တဲ့အတွက်ကြောင့် analogWrite ရဲ့အထဲမှာပင်နံပါတ်9ရဲ့ပြီးတော့ရင် analog value တစ်ခုဖြစ်တဲ့255ကိုထည့်ပြီးတော့အရင်ဆုံးစမ်းသပ်ကြည့်ကြအောင်။ဒါဆိုရင် upload button မနစ်ခင်မှာ2ရဲ့အောက်ထဲမှာဘုတ်တွေပေါ့တွေမှန်ကန်အောင်လို့ရွေးချယ်ထားဖို့လိုအပ်ပါတယ်။ပြီးတော့ပြီဆိုရင် upload button လေးကိုနှိပ်ပြီးဒီ program ကို Arduino အတွင်းထဲကိုထည့်သွင်းလိုက်ပါ။ဒါဆိုရင် Arduino မှာတက်ဆင်ထားတဲ့ LED လေးဟာ5 volt အပြည့်အဝရရှိပြီးတော့မီးလင်းနေတာကိုတွေ့ရမှာဖြစ်ပါတယ်။တကယ်လို့ကျွန်တော်တို့က hori 255ဆိုတဲ့နေရာမှာ3လို့ထည့်ပြီး write လိုက်တဲ့ဆိုရင်ကြတော့ LED ဟာ0 volt ထွက်ရှိမှာဖြစ်ပြီးတော့မီးလုံးလည်းပိတ်နေမှာဖြစ်ပါတယ်။ဒါဆိုရင်ဒီနေရာမှာကျွန်တော်တို့ကတန်ဖိုး10ဝန်းကျင်လောက်ထည့်ပြီး program ကိုပြန်တင်ကြည့်လိုက်မယ်။ဒါဆိုရင် LED မီးလုံးဟာတော်တော်မှိန်ကျသွားတာကိုတွေ့မြင်ရမှာဖြစ်ပါတယ်။ပုံမှန်အားဖြင့်ဆိုရင်တော့ digital electronic မှာဒီလို LED မီးလုံးရဲ့အလင်းရောင်ကို short ချင်တယ်ဆိုရင် resistor တွေခံပြီးတော့ပဲ voltage ကို short ချလို့ရပါတယ်။ဘာဖြစ်လို့လဲဆိုရင် digital မှာက possible voltage level ဟာ logic 1နဲ့0ပဲရှိတဲ့အတွက်ကြောင့် LED မီးလုံးကိုအဖွင့်နဲ့အပိတ်ပဲပြုလုပ်လို့ရမှာဖြစ်ပါတယ်။ဒါပေမဲ့ digital electronic မှာ square wave signal တစ်ခုရဲ့ duty cycle လို့ခေါ်တဲ့ period ကိုပြောင်းလဲပေးခြင်းအပြင် voltage ကိုအတိုးရော့လုပ်လို့ရပါတယ်။ PWM နဲ့ပတ်သက်ပြီးသိထားမယ် measurement တွေအကြောင်းကိုဆက်လက်ပြီးပြောပြပေးသွားပါမယ်။ခုနပြောခဲ့တဲ့ duty cycle လို့ခေါ်တဲ့ time period ကိုရာခိုင်နှုန်းနဲ့ဖော်ပြပြီးတော့ PWM frequency တွေကိုကြတော့ hertz နဲ့ဖော်ပြပါတယ်။ frequency ဆိုတာကို cycle per second လို့သိထားမှာဖြစ်ပြီးတော့တစ်စက္ကန့်မှာ cycle ပေါင်းဘယ်လောက်ရှိမလဲဆိုတာကိုဖော်ပြပေးမယ် measurement ဖြစ်ပါတယ်။နောက်တစ်ခုကတော့ password ဖြစ်ပြီးတော့ millisecond နဲ့ဖော်ပြပါတယ်။ PWM signal တစ်ခုမှာ analogWrite တန်ဖိုးကို3လို့ write လိုက်တဲ့ဆိုရင်0 volt ဖြစ်နေပြီးတော့ LED မီးလည်းပိတ်နေမှာဖြစ်ပါတယ်။တကယ်လို့ 8-bit တန်ဖိုးအပြည့်ဖြစ်တဲ့255ကို write လိုက်တဲ့ဆိုရင်တော့5 volt ဖြစ်ပြီး LED မီးဟာလည်းအပြည့်အဝလင်းနေမှာဖြစ်ပါတယ်။ 8-bit analog တန်ဖိုး255ရဲ့တစ်ဝက်ဖြစ်တဲ့129 write လိုက်တဲ့ဆိုရင်တော့ square wave form တွေရဲ့ on time နဲ့ off time ဟာညီနေမှာဖြစ်ပြီးတော့duty cycle အနေနဲ့ဖော်ပြရမယ်ဆိုရင်တော့ 50% duty cycle စီရှိနေမှာဖြစ်ပါတယ်။တကယ်လို့255တန်ဖိုးရဲ့4ပုံတစ်ပုံဖြစ်တဲ့64ကို write လိုက်တဲ့ဆိုရင်တော့
25% duty cycle ရှိမှာဖြစ်ပါတယ် duty cycle ဆိုတာကတော့ on time ဖြစ်နေတဲ့အခြေအနေကိုပဲပြောတာဖြစ်ပြီးတော့သူ့ကို percentage နဲ့ဖော်ပြရမှာဖြစ်ပါတယ်အခုပြလိုက်တဲ့အစိမ်းရောင် line လေးနှစ်ခုရဲ့ကြားကတော့ regular time period ဖြစ်ပြီးတော့ PWM frequency အနေနဲ့900 Hz ရှိတယ်ဆိုရင် time period ရဲ့ကြာချိန်ဟာ2 millisecond ရှိနေမှာဖြစ်ပါတယ် Arduino Uno ရဲ့ PWM frequency တွေက pin number 391017မှာဆိုရင်900 Hz နီးပါအတိအကျဆိုရမယ်ဆိုရင်တော့490.23 Hz ဖြစ်ပြီးတော့ pin number 5နဲ့6မှာကြတော့980 Hz ဆိုပြီး default PWM frequency တွေရှိပါတယ်ဒီတော့ time period နဲ့ frequency ကြားဆက်သွယ်ချက်ဖြစ်တဲ့ f equal to 1 divided by t နဲ့တွက်ကြည့်လိုက်မယ်ဆိုရင် default frequency တန်ဖိုးဖြစ်တဲ့900 Hz ကိုပြန်ပြီးတော့တွေ့နိုင်ပါတယ်ဒီနေရာမှာတိုင်းရဲ့ unit က second ဖြစ်တဲ့အတွက်ကြောင့်2 millisecond ကို1000နဲ့စားပြီးတော့ရရှိလာတဲ့တန်ဖိုးကိုထည့်ပြီးတွက်ကြည့်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ millisecond unit နဲ့ဖော်ပြတဲ့ password ဖြစ်ပါတယ် password ကလည်း duty cycle နဲ့အတူတူပါပဲ duty cycle ရဲ့မြင့်တက်သွားတဲ့ pass duration ရဲ့အချိုးကိုရာခိုင်နှုန်းနဲ့ဖော်ပြရဲဆိုရင် password ကအဲ့ဒီမြင့်တက်သွားတဲ့ pass duration ရဲ့အချိန်unit အားဖြင့်ဆိုရင် millisecond ဖြစ်ပါတယ်ဒါဆိုရင် duty cycle ရဲ့ password နဲ့ time period တို့ရဲ့ဆက်သွယ်ချက်ကိုဒီ formula နဲ့တွက်ကြည့်လို့ရပါတယ်ပုံသင်နည်းရဲ့အနောက်မှာ100နဲ့တစ်ခါလေးမြောက်ပြီးတော့ရာခိုင်နှုန်းနဲ့ duty cycle ကိုတွက်ပြီးတွက်ထုတ်နိုင်ပါတယ်ဒါဆိုရင်အခု password modulation ကိုတည်သွားကြပြီဆိုတော့ PWM pin မှာတက်ဆင်ထားတဲ့LED မီလုံးလေးကိုမှိန်ရနေပြီးတော့တဖြည်းဖြည်းလင်းသွားပြီးတော့တဖြည်းဖြည်းပြန်ပြီးမှိန်သွားစေတဲ့ fake example program လေးကိုဆက်လက်ပြီးစမ်းသပ်ကြည့်ကြရအောင်ဒါဆိုအခုကျွန်တော်တို့က fake example ကိုဖွင့်မယ်ဆိုရင် file menu အောက်က example ရဲ့အောက်က basic ရဲ့အောက်က fake ဆိုတဲ့နေရာကိုနှိပ်ပြီး program လေးကိုဖွင့်ထားလို့ရပါတယ်ဒီ program ကိုကျွန်တော်တို့အခုမဖတ်ကြည့်ခင်မှာ LED မီလုံးလေးဟာသူက pin number 9မှာထိုးထားရလို့ကြေညာထားတဲ့အတွက်ကြောင့်ကျွန်တော်တို့လည်းအခု pin number 9မှာ LED တက်ဆင်ထားဖြစ်လို့ဘာမှပြောင်းလဲစရာမလိုတော့ပါဘူးဒါဆိုရင်ဒီအောက်ပိုင်း program တွေကိုဖတ်ပြီးမကြည့်ခင်မှာဒီ program လေးကို upload button နှိပ်ပြီးတော့တင်ပြီးစမ်းကြည့်လို့ရပါတယ်ဒါဆိုရင်အခု Arduino မှာတက်ဆင်ထားတဲ့ LED မီလုံးလေးကိုကြည့်လိုက်မယ်ဆိုရင် LED မီလုံးဟာလင်းရာနဲ့မှိန်သွားမယ်မှိန်ရနေပြီးလင်းသွားစေတဲ့ dimmer process ကလေးကိုမြင်ရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ရဲ့ဒီ program ကိုဖတ်ကြည့်လိုက်မယ်ဆိုရင်ကြတော့ LED ဆိုတဲ့ variable name ကိုသူဟာ pin number 9လို့ကြေညာထားတယ်ပြီးတော့ brightness ပေါ့လင်းလာမဲ့တန်ဖိုးကိုကြတော့3လို့ initial value ပေးထားတယ်ပြီးတော့ fade amount တိုးလာမဲ့တဖြည်းဖြည်းတိုးလာစေမဲ့တန်ဖိုးကိုကြတော့5လို့ပေးထားတယ်ပြီးတော့ voice setup ထဲမှာတော့ pin mode LED pin number 9ကို output ထုတ်ထားတယ်ဒီနေရာမှာ9ကိုသူက variable LED ဆိုတဲ့ name လေးပေးထားဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာ9နဲ့9လို့ထည့်ပြီးကြီးညာတာနဲ့ pin number 9လို့ထည့်ပြီးကြီးညာတာနဲ့အတူတူပဲဖြစ်ပါတယ်ပြီးတော့ byte loop ကိုဆက်ပြီးဖတ်ကြည့်ရအောင် byte loop ရဲ့ပထမအဆုံးနေရာမှာဘာလုပ်ထားလဲဆိုရင် analogWrite function နဲ့ pin number 9ကို brightness 0ပေါ့နော်အဲ့တော့ initial တန်ဖိုး brightness 3ကိုသူက write ထားတယ်ပြီးတော့ hori brightness တန်ဖိုးကို fade amount တန်ဖိုးဘယ်လောက်လဲဆိုရင်5ကို plus sign နဲ့တဖြည်းဖြည်းပေါင်းထည့်သွားမယ်ပြီးတော့ရင်3ကို5ပေါင်းထည့်တယ်ပြီးတော့5ကို5ထပ်ပေါင်းတော့10ဖြစ်မယ်အဲ့ကြတော့ပြောရမယ်ဆိုရင်9နဲ့10ကြား10နဲ့15ကြားအဲ့ကြားတွေကို delay တန်ဖိုး30စီသူကပေးထားဖြစ်ပါတယ်ဘာကြောင့်လဲဆိုရင်ဒီ delay တန်ဖိုးသာမထည့်ထားဘူးဆိုရင်3ကနေပြီးတော့5စီတိုးသွားပြီးတော့တန်ဖိုး255ရောက်တဲ့အထိကိုလူတာမမျက်လုံးနဲ့မြင်ရမှာမဟုတ်ပါဘူးအဲ့ကြောင့်ဒီနေရာမှာ delay တန်ဖိုးထည့်ထားတာဖြစ်တဲ့အတွက်ကြောင့်တဖြည်းဖြည်းချင်းလင်းသွားစေတဲ့dimmer process ကလေးကိုကျွန်တော်တို့မြင်တွေ့နေရတာဖြစ်ပါတယ်ဒီတော့ hori အလဲမှာတွေ့ရတဲ့ if statement လေးကကြတော့ brightness တန်ဖိုးဟာ5စီတိုးပေါင်းသွားရင်လည်းတစ်ချိန်ချိန်မှာ255ကို
ရောက်ရှိသွားတယ်ဆိုရင် fake amount ကို minus အဖြစ်လက္ခဏာပြောင်းပေးလိုက်ပါတယ်ဒီတော့ ဟောဒီ plus fake amount ဟာ minus ဖြစ်သွားတဲ့အတွက်ကြောင့် 255C ကနေပြီးတော့ 5C နော်9တန်ဖိုးစီနှုတ်သွားရင်းနဲ့တဖြည်းဖြည်းတစ်ချိန်ချိန်မှာဘယ်ကိုရောက်ရှိသွားအောင်မလဲဆိုရင်3ညကိုရောက်ရှိသွားမှာဖြစ်ပါတယ်အဲ့တော့3ညကိုထပ်ပြီးရောက်ရှိသွားရဆိုရင်လည်းထပ်ပြီးလက္ခဏာချိန်မယ်ဒါအဲ့ကြတော့ခုနက255ကိုရောက်တုန်းကချိန်ခဲ့တဲ့လက္ခဏာ minus နဲ့3ညကိုပြန်လည်ရောက်ရှိသွားတဲ့အချိန်မှာချိန်လိုက်တဲ့လက္ခဏာ minus နှစ်ခုတွေးတဲ့အခါကျတော့ plus sign ပြန်ဖြစ်ပြီးတော့တန်ဖိုး5ဆိုပြီးပေါင်းထည့်သွားရင်255ကိုပြန်လဲတိုးသွားမှာဖြစ်ပါတယ်ဒီတော့ဒီ if statement ကိုဖတ်ကြည့်လိုက်မယ်ဆိုရင်ဟောဒီမှာ brightness တန်ဖိုးဟာ3ညနဲ့ less than or equal ဖြစ်သွားလင်းအလဲမှာဘာခံပေးထားလဲဆိုရင် logical or operator ခံပေးထားပါတယ်အဲကြတော့3ညတန်ဖိုးကိုရောက်ရှိသွားသည်ဖြစ်စေ255တန်ဖိုးကိုရောက်ရှိသွားသည်ဖြစ်စေအမြဲတမ်း fake amount ဟာလက္ခဏာချင်းသွားမှာဖြစ်ပါတယ်ဒီတော့ဟောဒီ delay တန်ဖိုးကိုကျွန်တော်တို့က30လို့မထားဘဲနဲ့သူ့ထက်နည်းတဲ့တန်ဖိုး10လောက်ထားပြီးစမ်းသပ်ကြည့်တယ်ဆိုရင်ကြတော့အလင်းအမိန်တင်မာ process ဟာပို့ပြီးမြန်လာတာကိုတွေ့ရမှာဖြစ်ပါတယ်ဒီတော့ဒီနေရာမှာ delay တန်ဖိုးကို10သို့မဟုတ်20အဖြစ်ကိုကပြောင်းလဲပြီးတော့ upload button ပြန်နှိပ်ပြီးစမ်းသပ်ကြည့်လို့ရပါတယ်ဒါဆိုရင်ခုနက delay 30ခံထားတဲ့တန်ဖိုးထက်တင်မာ process ဟာပို့ပြီးမြန်လာတာကိုမြင်ရနိုင်ပါတယ်